မင်္ဂလာပါသားတို့သမီးတို့2023 2024ပညာသင်နှစ်ရဲ့အများနဲ့မတူတိုင်းပြည်လုံးမှာတမူထူးခြားတဲ့တို့အိုင်မီစီကျောင်းတော်ကြီးရဲ့ကျောင်းဖွင့်ပွဲမင်္ဂလာတဲ့ဘာမင်္ဂလာလဲဟိသားတို့သမီးတို့မတ်တက်ရရတာပင်ပန်းလားပင်ပန်းပါဗျာ။အိုးလူတကာတွေဝမ်းနဲ့ကြေကွဲနေကြည်လူတကာတွေဘဝတွေပြည့်နေတဲ့အချိန်လူတကာတွေပညာသင်ကြားဖို့ခေါင်းလမ်းကိုရှောက်နေရတဲ့အချိန်မှာသားတို့သမီးတို့ကိုတို့များရဲ့အိုင်မီစီကျောင်းတော်ကြီးကမိခင်ရင်ခွင်ပမာနှွေးထွေးစွာကြိုဆိုလိုက်ပါတယ်သားတို့သမီးတို့အိုင်မီစီကျောင်းတော်ကြီးနဲ့အတူအိုင်မီစီနိုင်ငံကဖုံးဖုံးများကသားတို့သမီးတို့တွေအားလုံးဟာတို့တွေရဲ့ရင်ကမွေးတဲ့သားပမာတို့တွေရဲ့ရင်ကပွားတဲ့သမီးပမာအားလုံးကိုလိုက်လဲစွာနဲ့မြစ်တာနှလုံးသားနဲ့ထွဲပွေပြီးမင်းတို့တွေရဲ့အနာဂတ်ကိုတောက်ပစေဖို့အိုင်မီစီကျောင်းတကားကြီးတွေဖွဲ့ပြီးသားတို့သမီးတို့ရဲ့တို့ပြေထာနေရှေခါစီဝဲမထေပေါင်းဆရာเจ้าမငင်ညောင်းตาရမိတ်အနာကိုရရလူများလွန်လေးစားခဲ့ရှေးရှေးလုံးကဆိုရင်တို့မြန်မာနိုင်ငံတော်မှာအိုးလူတိုင်းလူတိုင်းဟာဘုန်းကြီးเจ้าမှာပညာတင်ကြရလားဘယ်မှာတင်ကြရလဲဟေးခုခါတို့နေမဟုတ်ွယ်၍နေဘယ်ဖားစီတာသမီးတို့ဘုန်းကြီးကျောင်းတွင်စာမတင်တော့တရားမပါအမှားစာရောက်များစွာခုထက်တိုး၍ပြက်လေတဲ့တို့နိုင်ငံတော်ကြီးအထူးသဖြင့်တော့စကိုင်းတိုင်းဒေသကြီးမှာသားတို့သမီးတို့ယင်ပြက်စင်းနေတာတွေကိုမတွေ့ကြတော့ဘူးလားအိုးကျေးလက်တော့ရာတွေမှာဘုန်းကြီးကျောင်းတွေတောင်မရှိတော့ဘူးကဲဟုတ်ပြီသားတို့သမီးတို့ကျောင်းဖွင့်ပွဲဖြစ်တဲ့အတွက်အားလုံးဘူစီပေါင်းလေးလက်ကင်ထိုင်းရင်းနဲ့လက်အုပ်လေးတွေရလောက်ခြိလိုက်ကြကွာကဲကျောင်းပွင့်မဲကိုတက်လာတဲ့သားတွေသမီးတွေရေအားလုံးဖုံးဖုံးချပေးမယ်လိုက်ဆူလိုက်ကြဇံတိတရဏနိသံကိသာမိတိတရဏနိသံကိသာမိတိတရဏနိသံကိသာမိဖုံးဖုံးတို့ဗျာသားတို့သမီးတို့ကျောင်းတော်သူကျောင်းတော်သားများသည်ယနေ့မှာစ၍တတ္တဓာကာလပါလုံးဘုရားတရားသံဃာယန္နာသုံးပါးကိုကိုးကွယ်စည်းကပ်ပါမည်ဟုဝေခံကတိပြုလျှောက်ထားပါ၏ဘုရားဘုံမာတပါမိဘဆရာသမားများကိုအလေးထားလျက်ငါးပါးသောတိလတော်မြတ်ကိုလည်းစောင့်ထိုင်ပါမည်ဟုဂတိပြုပါသည်ဗျာအပမတိနသမ္မာတိထာအမဘန္တိဘလောက်ကြည်နိုးစရာကောင်းလဲဒီလိုမြင်ဝဲမြို့ကိုမမပြီးတပြီလုံးမှာမင်းတို့ရဲ့အိုင်မီစီကျောင်းတော်မှာပဲတွေ့နိုင်တယ်ကဲသားတို့မျိုးဆက်လျှောက်စမ်းပါဦးအိုင်မီစီနိုင်ကဆရာတော်ဘုရားမြတ်ဗျာအိုင်မီစီနိုင်ကဖုံးဖုံးမြတ်ဗျာသားတို့သမီးတို့အိုင်မီစီကျောင်းတော်ကြီးကိုပညာသင်ဖို့ရောက်လာကြပါပြီဗျာဖုံးဖုံးတို့အနေဖြင့်သားတို့သမီးတို့ကိုအိုင်မီစီကျောင်းတော်ကြီးမှာပညာသင်ခွင့်ပြုဖို့ရိုသေလေးမြတ်စွာလျှောက်ထားအပ်ပါသည်ဖေဟာကဲကောင်းလိုက်တာသားတို့သမီးတို့ရေဆောင်းမီနီအမေရွက်လို့နက်ပြန်မနဲ့ကျောင်းတက်မယ်ကဲဆိုကြပါမအောင်သားတို့သမီးတို့သောအောင်နင်းနင်းအမေရွက်လို့နှစ်ပြံမနဲ့ကြောင်းတက်မယ်တ
Do le lai me cham tha ne me twa ro pyin la de. Chong yi bo ma maung nge so ro. Phong yi o lo yai le me. Ma ma so bang sai ta di ne phong no yi lu ni ba me.แกสู้จิเลยอ่ะว่าตาฤทธิ์ตะมีฤทธิ์เนี่ยพ้มๆเนี่ยเนาะสอนอ๋อนี่นี่อเมยล้วนลุณเพียงมะเนี่ยจ้องแท้เวดูเล้ไล่เมฉัมมะทาเนี่ยจ้องยี้บ่อม้ามองเกซ่อรอพ้องยี้อ้อลุย้ายเล่เมมองมะซ่อบ่าวสิกกะดีเนี่ยพ้องหนอยี้ลุณีบ้าเมไล่เมไล่เมเอ้ก้าวไล่ตากว่าမင်းတို့ခေမီရီယာဆုံးလဲတအုပ်မှန်ပါပဲနဲ့ငါလာအကြရတော့နော်ကဲဟုတ်ပြီတားတို့သမီးတို့ဒါက intro ခေါ်တယ်နော် intro မင်းတို့ intro လေးဘုံဘုံကပြောလိုက်တာအာနာရှင်စနစ်အောက်ကလွတ်မြောက်ဖို့ကျောင်းတကားတွေဖွင့်ကြစို့ဆိုတဲ့ကျောင်းပေါ်မှာမိန့်ငွန်းကိုဘုံဘုံ2021 ပညာသင်နဲ့မှာပြောခဲ့တယ်2023ပညာသင်နဲ့မှာတော့ကြောက်ခစ်ကိုမောက်ပြဖို့အတွက်လူတိုင်းပညာသင်ရမယ်ဆိုတော့မိန်ငုံးကို IBC Day နဲ့မှာဘုံဘုံမိန်ကြားခဲ့တယ်။ခဲသားတဲ့သမီးတွေပြန်မနေကြပြီလား။ဘယ်ဖះမှာဒုက္ခကိုမပန်ပြီးလူချင်းချင်းတက်ပြတ်နေတဲ့ကဘာကြီးမင်းတို့လိုချင်ကြလားဟေ။ဘုံသားနေစိန်သားနေမြောက်သားနေသနတ်သားနေအစားကြောင်းတကားတွေဖွင့်ရမယ်သားတို့သမီးတို့ဘုန်းတော်နဲ့စိတ်နဲ့မြတ်တန်နဲ့အစားကျောင်းတကားတွေဖွင့်ပြီးတော့မှပညာသင်ရမယ်တားတို့သမီးတို့ကျောင်းခေကိုမှပြဖို့မင်းတို့ပညာသင်ဖို့လိုသလိုအာနာရှင်စနစ်အဆက်ဆက်ကိုအာနာရှင်မျိုးစုံကိုတော်လာနိုင်ဖို့ရာအတွက်ကတနတ်နဲ့တော်လာလို့မရဘူးတားတို့သမီးတို့ဘာနဲ့တော်လာရမလဲဆိုရင်ပညာတကားတွေနဲ့တော်လာရမယ်တားတို့သမီးတို့ဘာနဲ့တော်လာရမလဲဟေးအာနာရှင်အမျိုးမျိုးရဲ့လက်အောက်ကလွတ်မြောက်ဖို့ကြောင်းတကားတွေဖွင့်ဖို့မလိုဘူးလားဟေ့ကြောက်ခေကိုမောပြဖို့အတွက်ကြောင်းတကားတွေဖွင့်ဖို့မလိုဘူးလားဟေ့ဒါကြောင့်သားတို့သမီးတို့တွေစာတင်ကြောင်းဆိုတာမျိုးကိုဘယ်လိုလက်နဲ့ကန်အဖွဲ့စည်းကမှလာရောက်ထိပါခြင်းနောက်ဆက်ခြင်းဖြတ်စည်းခြင်းမပြုရဘူးဟေ့နားလည်လားသားတို့တို့ကမ္ဘာလောကကြီးမှာကိုယ်ပွင့်နေကြတဲ့ဗုဒ္ဓဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာဟိန္ဒူဘာသာအဲ့ဒီဖရာတွေကလောကလူသားတွေအတွက်ဒုက္ခမပေးဘူးကွာအတ္တဖနကိုစီးကြတဲ့အတ္တကြီးတဲ့လူတွေအကြောင်းမလို့လောကကြီးပြည့်စင်နေတာစစ်ပွဲတွေဖြစ်နေတာပဋိပက္ခတွေဖြစ်နေတာသားတို့သမီးတို့ရေအဲ့ဒီပဋိပက္ခတွေချုပ်ငြိမ့်စေဖို့မင်းတို့တွေပညာတရားသင်ဖို့မလိုဘူးလားအေးပညာမြင်များသင်ဖို့လိုတယ်ဒါတို့သမီးတို့ရဲ့အခုကျောင်းပွင့်ွဲအခမ်းအနားကြီးကိုကမ္ဘာဘုရားသမဂ္ဂပါဝင်နိုင်ငံတကာအဖွဲ့အစည်းတွေကစောင့်ကြည့်နေကြတယ်ဘာလို့လဲကြည့်တာလဲဆိုတော့ကလေးတငယ်တို့ရဲ့အခွင့်အရေးပညာရေးကိုဘယ်လိုအဖွဲ့အစည်းမျိုးကမှလာရောက်ပြီးနှောက်ယှက်ပေးလို့မရဘူးနားလည်လားအဲ့တော့ဒါတို့သမီးတို့ရေမင်းတို့ရဲ့ကျောင်းပွင့်ွဲကိုကမ္ဘာရရကနိုင်ငံတကာကခေါင်းဆောင်တွေကမ္ဘာကုလသမဂ္ဂကပုဂ္ဂိုလ်တွေလည်းစောင့်ကြည့်နေကြတယ်။ IMC ရနေထုံးနဲ့ပြသနေတဲ့အခု live stream ကိုနော်။နိုင်ငံပေါင်းစုံကပုဂ္ဂိုလ်တွေကြည့်နေတာတားတော်တွေဝါသားတရားမကောင်းဘူးလား။မင်းတို့ရဲ့အကြောင်းပွဲပွဲကိုဟိုးကောင်းကင်ကနေပြီးတော့မှလေနေတဲ့ဒါပြည့်ရဲတဲ့ကောင်တွေရှိလား။ဒါမို့ရင်မင်းတို့ရဲ့ကျောင်းပွဲဘက်ကိုတနတ်တွေနဲ့ဘိုးတွေနဲ့လာထောင်ရဲတဲ့လူတွေရှိလားရှိပါဘူးအဲ့လိုမရှိရခြင်းအကြောင်းဟာဖုံဖုံစွာအားရှိလို့မဟုတ်ဘူးဒါတို့သမီးတို့တွေစွာအားရှိလို့ဘယ်သူတွေစွာအားရှိရလဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကောင်တွေလည်းလာပြီးတော့မင်းတို့နှောက်ယှက်ပေးလို့မရဘူးဟောမြို့သားညီညွတ်ရေးဆိုရကြည့်တူတော်လာရဲ့မြေခံထားတဲ့ NUG တို့ PDF တို့ကလည်းလာရောက်ပြီးနှောက်ယှက်ပေးလို့မရဘူးရလားမရဘူး။ဘာကြောင့်လဲဆိုတော့မင်းတို့တွေအားလုံးဟာចောင်းသားတွေဖြစ်နေလို့။ဘာဖြစ်နေလို့လဲ
တိုင်အတီးတီးကိုမင်းတို့တွေကြောက်စရာလိုသလားဟေ့ဘယ်တော့မှမကြောက်နဲ့ကွာကြောက်ခက်ကိုမောက်ပြစ်ဖို့အတွက်လူတိုင်းပညာသင်ရမယ်နားလည်လားဟေ့အေးဟိုးအမေရိကန်ပြည်ထောင်စုမှာနယူးယောက်မြို့ဆိုတဲ့မြို့ကြီးမှာကဘာရဲကနိုင်ငံနဲ့ကိုစားမြို့အဖွဲ့အစည်းတွေနိုင်ငံကိုစားမြို့အဖွဲ့အစည်းတွေစုဝေးတဲ့နေရာဌာနကြီးကို United Nation လို့ခေါ်တယ်ဘာလို့ခေါ်လဲကဘာကုလသမဂ္ဂအဖွဲ့ကြီးတဲ့အဲ့ဒီကဘာကုလသမဂ္ဂအဖွဲ့ကြီးမှာတာဝန်ထမ်းဆောင်ခဲ့တာတို့မြန်မာနိုင်ငံသားတယောက်ရှိတယ်ဟေ့ဘယ်သူလဲသိကြလားဦးတန်အဲ့ဒီဦးတန်းကကျောင်းဆရာဘဝကနေပြီးတော့မှကဘာကုလသမဂ္ဂမှာထွေထွေတွင်မှုရုပ်တက်လုပ်ခဲ့တာကွာဘယ်ဘဝနေလုပ်ခဲ့ရလဲဟေးအေယာဝတီတိုင်းသားနော်ကဘာကုလသမဂ္ဂအဖွဲ့အစည်းကြီးမှာအထွေထွေတွင်မှုရုပ်လုပ်ခဲ့တဲ့ဦးတန်းဟာမြန်မာနိုင်ငံသားကွာဒါတော့ပြည်တော်တွေနောက်တစ်ချိန်မှာအဲ့ဒီကလတိုင်းကိုသွားပြီးတော့မှမင်းတို့ထိုင်မလို့မလုပ်ဘူးလားဟေးဒါကြောင့်မင်းတို့ပညာတကားတွေဖွင့်ရမယ်ကျောင်းတကားတွေဖွင့်ရမယ်ကွာဟုတ်လားအဲ့တော့ပြီးခဲ့တဲ့နော်ကမ္ဘာကုလသမဂ္ဂမှာတာဝန်ထမ်းဆောင်ခဲ့တဲ့ဘန်ဂီမောဆိုတာတို့အာရှသားတယောက်ရှိတယ်တောင်ကိုရီးယားနိုင်ငံသားဘန်ဂီမောကဘာပြောခဲ့တယ်လဲဆိုတော့ဒါတို့သမီးတို့ The old generation is a glory of သွားပြီဂျေအရီသွားပြီရှင်ဆက်တွေလည်းသွားပြီလေသွားတယ်ကိုယ်လေးသွားတာတနတ်ကြိုင်တဲ့ကောင်တွေမှသမီးစစ်သားပဲဟိဟုတ်တယ်မလားတနတ်ကြိုင်ရင်ចောင်းသားဖြစ်သေးလားဘာဖြစ်သွားတော့စစ်သားဖြစ်သွားတာစစ်သားဖြစ်သွားရင်ဘယ်စစ်သားပဲဖြစ်ဖြစ်တပ်ဖို့ပြောဖို့ပဲစဉ်းစားတာမဟုတ်လားအေးမင်းတို့ကဘာတွေတော့ New generation is creating the new world.သားတို့သမီးတို့ကျောင်းတော်သူကျောင်းတော်သားဂျင်အဖာရီကအနာဂတ်ကမ္ဘာကြီးကိုတည်ဆောက်ကြရမှာနားလည်လားသားတွေသမီးတွေ The old generation ဂျင်အဖမတို့လိုအသက်အရွယ်တွေ88 2000 2011ဂျင်ဇက်တွေဂေါ်ရီအော့သွားပြီဘယ်လိုသွားတာလဲတောထဲတောင်ထဲမှာတနတ်ကင်နေကြပြီအဲ့တနက်ကင်နေတော့ဘာစိတ်မဲ့ဖြစ်သွားလဲစစ်သားနော်နာဆာကစစ်သား PDF စစ်သား KIA စစ်သား NUG စစ်သားနော် KNU စစ်သားစစ်သားဆိုတာဘာလို့တာလူတတ်ဖို့ပဲစဉ်းစားတာမြစ်တာနှလုံးသားရှိလားရှိကျင်တဲ့လူလည်းရှိမှာပေါ့နော်အဲ့တော့သားတော်သမီးတို့တွေဘဇူးတွေတဲ့တဲ့တို့နိုင်ငံသူနိုင်ငံသားတွေတည်တာမို့လားကဲဟုတ်ပြီအဲ့တော့သားတော်သမီးတို့တွေနော်ဒါဘုံဘုံနည်းနည်းလေးပြောပြတာမြန်မာနိုင်ငံရဲ့အနာဂတ်ကိုတည်ဆောက်ရမှာကအဲ့ဒီဂျင်ဇက်တွေလည်းမဟုတ်တော့ဘူးအဲ့ဒီဂျင်အယ်တွေလည်းမဟုတ်တော့ဘူးမင်းတို့တကယ်ဖြစ်တယ်နောက်နှစ်20ကာလမှာသားတော်သမီးတွေဟောဒီနိုင်ငံတော်ကြီးဟောဒီဘုရားဘာသာကြီးတို့ကိုမင်းတို့တွေမှာတာဝန်မရှိဘူးလားဟေ့ဒါကြောင့်မလို့သုံးမီနီအမေရွက်လို့နှစ်ပြံမနဲ့ကြောင်းဖို့မယ်ဆိုတာမလို့ဘူးလားရင်ကျဲလိမ်မာတဲ့သားတွေသမီးတွေပညာသင်ကြားရုံမို့ပဲနဲ့စာပေဂီတအနုပညာတွေနဲ့နိုင်ငံတကာတိအောင်ထိုးပေါက်နိုင်တဲ့မင်းတို့လိုလူငယ်တွေမှာရဲစဲတတ်တည်နေရှိနေဖို့မလိုဘူးလားတို့ရဲ့ IMC ကျောင်းတော်သူကျောင်းတော်သားတွေကိုဘယ်လိုလက်လက်ကဲပွဲစီရမှလာရောက်ပြီးနောက်ဆက်လို့မရဘူးဟဲ့နားလည်လားသားတွေသမီးတွေအဲ့ဒီစွမ်းအားဟာဘုံဘုံရဲ့နှလုံးသားကလာတဲ့စွမ်းအားမဟုတ်ဘူးကမင်းတို့တွေတူးချင်းတူးချင်းရဲ့စွမ်းအားတွေဟုတ်လားသားတို့သမီးတို့တွေဟာနော်မျိုးဆက်တစ်တွေဖြစ်တဲ့အတွက်မင်းတို့ရဲ့အနာဂတ်ကိုမင်းတို့ကိုယ်တိုင်တည်ဆောက်ကြရမှာကြားလားအဲ့တော့သားတို့2023 24ရဲ့ပညာသင်တဲ့မှာတို့ကဘုံသင်စိန်သင်တွေအစမိုင်းသင်တွေအစပညာတကားတွေဖွင့်ဖို့မလိုဘူးလားကျောင်းတကားတွေဖွင့်ဖို့မလိုဘူးလားဟေး IMEC ဆိုတဲ့ကျောင်းသားကတ်ကိုသားတို့သမီးတို့စီမှာအားလုံးထုတ်ပေးသားပြီမလားအဲ့ဒီကျောင်းသားကတ်ကိုရေရေဝဝကိုင်အဲ့ဒီလေဆွဲကိုကိုင်တာဘယ်လုံးလုံးကိုင်ပွဲစီရမသားတော်သမီးတို့တွေကိုမထိခိုက်စီရဖို့ဘုံဘုံအာမခံတကွနားလေလားဟေ့ကဲသားတော်သမီးတို့တွေရဲ့နှိတ်ဆွေတဲ့တငယ်ချင်းတွေတတိုင်းပြည်လုံးကနေပညာသင်ဖို့လာကြတဲ့သားတွေသမီးတွေနေစရာအိမ်မရှိတော့ဘူး
စားရမရှိတော့ဘူးပြန်ရအိမ်လည်းမရှိတော့ဘူးအဲ့လိုဘဝတွေကနေပြန်လဲရုံထဖို့အတွက်ဘုံသားနေစိတ်သားနေမြောက်သားနေမိုင်းသားနေစားတို့ကျောင်းတော်သားတွေဖွင့်ကြမယ်ဟေ့နားလေကြတာသားတို့သမီးတို့ကဲတော့ဒီကုန်းစုံအားဖြင့်သားတော်သမီးတို့ဒီလိုပညာသင်ကြားပေးရအောင် IMC ရဲ့နိုင်ငံဆရာတော်တွေအပင်ပန်းခံပြီးတော့မှစီမံဆောင်ရွက်ပေးကြတာဖြစ်တယ်။ဒါကြောင့်နော်တို့ပြေထာနေရှေးကာစီဝဲမထေပေါင်းဆရာအကြောင်းပါညဉ့်ညောင်းတရားမိတ်အန္တာကိုရက်ရွာလူများလွန်လေးစားခဲ့တဲ့ရှေးတော့ကတော့ဘုန်းကြီးတွေတခေါင်းပြောလိုက်ရင်အားလုံးပြီးသွားတာဒီလိုမျိုးတော့ခေကြတော့ဘာဖြစ်လဲဆိုဘုန်းကြီးတွေတော့မှပြန်တက်နေတဲ့ခေကြီးအဲ့လိုဘုန်းကြီးတို့တော့ပြန်တက်နေတဲ့ခင်ကြီးကနေသားတော်သမီးတို့ခင်မှာဘဇုကုံမှမတတ်တော့တဲ့လူသားဆန်တဲ့နှလုံးသားလေးတွေမွေးဖို့မလိုဘူးလားလူချင်းချင်းနဲ့လက်ပတ်ချင်းနဲ့ကင်းရမယ်တို့တိုင်းပြည်ရဲ့ပြည်ပခါတွေမှန်သမျှကိုချုပ်ငိမ့်သွားစေဖို့အတွက်ကမ္ဘာကုလသမဂ္ဂနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတို့ရဲ့ IMC ကျောင်းတော်ကြီးကဆောင်ရွက်နေတယ်ကွာအဲ့တော့မင်းတို့ကျောင်းတော်ရဲ့တိုင်းတာကတိမ်ငယ်စရာလိုသလားဟိဒါကြောင့်မလို့ခုကာသောနယ်မဟုတ်ွယ်၍နယ်ပယ်ပွားစီသားသမီးတို့ဘုန်းကြီးเจ้าတွင်စာမတင်တော့တရားမပါအမှားစာကြောင့်များစွာခုတည်းတို့ရင်ပြက်လေတိုင်းပြည်ပြက်မနေဘူးလားတို့စကိုင်းတိုင်းထဲမှာရွာတွေပြောက်ပြီးအိမ်တွေပြောက်ပြီးမြို့တွေပြောက်ပြီးဒါကြောင့်မလို့ဘုန်းမတို့2023ပညာသင်နည်းရဲ့เจ้าဝယ်မှာမေတ္တာရက်ခံမရစေပညာသင်ကြားနေသောเจ้าတော်သူเจ้าတော်သားများမည်သည့်ဖွဲ့စည်းကတင်တယ်ဘယ်လိုနေရာဌာနမှာတင်တယ်ပညာတင်ကြားရုံတိသတင်ကြားနေတဲ့ကလေးငယ်များကိုကောင်းငင်ကနေလည်းမကျဲချဘူးမြေပြင်ကနေလည်းမိုင်းနေမခွဲချဘူးတနတ်တွေဘိုးတွေနဲ့လည်းမပြစ်ခတ်ချဘူးအားလုံးကိုမြစ်ကရာရက်ခံမရစေနိုင်ငံတော်စီမံဥပဒေကောင်စီဥက္ကရာနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်ဝင်လည်းဒါတွေမြစ်တဲ့ရက်ခံပါတယ်မျိုးသားညီညွတ်ရေးဆိုးရွားလို့ခေါ်တဲ့ NUG ကဒူဝါလရှိလာတို့အုပ်စုကိုလည်းဒါတွေမြစ်တဲ့ရက်ခံပါတယ်မလောက်ကြပါနဲ့လို့ IMC ဆရာတော်ကကမ္ဘာငင်းကြီးရဲ့တန်တမာဆရာတော်ကမြစ်တဲ့ရက်ခံတာကိုလေးလေးစားစားလေးနဲ့ခင်ဗျားတို့တွေပြုပြင်ပေးကြပါဘယ်သူတွေတဲ့တဲ့မြမပြည်သူတွေမဟုတ်လို့လူတယောက်တည်းတိုင်းတို့ရဲ့နှလုံးသားတွေနာကျင်ရပါတယ်ဒါကြောင့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့လက်နက်ကဲအသီးသီးအမျိုးသားညီညွတ်ရေးဆိုရလို့ခေါ်တဲ့ AUG ကပုဂ္ဂိုလ်များပြည်သူ့ကာကွယ်ရေးလို့ခေါ်တဲ့ PDF ကပုဂ္ဂိုလ်များနိုင်ငံဝန်ထမ်းများကျောင်းတော်သူကျောင်းတော်သားများဘာသာရေးကောင်းဆောင်များကိုတပ်ဖြတ်နှိပ်စက်ခြင်းလုံးဝမပြုကြဖို့အတွက်ဒီနေရာတွေတောင်းဆိုပါရစေဒီနေ့ IMC ဆရာတော်တောင်းဆိုတဲ့အတန်းဒီဒီနေ့စကောဝကမညီညွတ်ရေးဆုရှင်တောင်းဆိုတဲ့အတန်းဒီဒီနေ့ကမ္ဘာညီညွတ်ရေးတန်တမာတောင်းဆိုတဲ့အတန်းဒီဟာကဘာပြပြဒုက္ခကိုကြားပါစေသားကဘာကုလသမဂ္ဂကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကြားပါစေသားနိုင်ငံတော်အကြီးအကဲပေါင်းစုံကကြားပါစေသားလို့လည်းဒီနေရာနေပြီးတော့မှနော်ဆန္ဒပြုပေးပါလေညီကုန်းချုပ်နေအားဖြင့်တားတော်သမီးတို့တွေကဒီနေ့အကြောင်းဝင်ဝဲကြီးရာဆိုရင်ကဘာတစ်ခွေကလူတွေစောင့်ကြည့်လေ့လာနေကြသလိုဘုံသာစိန်သာမြောက်သာနေနဲ့ကောင်းမြတ်တဲ့လေးလေးဝဲပြီးတော့မှပြည်သူတွေရဲ့ဘဝတွေကိုချိန်မနေကြမယ့်အစားမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးနှချင်းချိတ်ပြီးတော့မှငြိမ်းချမ်းရေးစွဲဝိုင်းမှာပြည့်စုံဆွေးနွေးနိုင်ကြပါစေကြောင့်ဆုတောင်းမေတ္တာပို့သပေးလိုက်ပါရယ်မြမပြည်ကြီးငြိမ်းချမ်းစေဖို့ကဲသားတော်သမီးတို့ရေဖုံဖုံရဲ့ဩဝါဒပြီးမှာအတ္တဖနကိုစီကဘာပြည်ကြီးငြိမ်းချမ်းစေလို့တခြင်းနဲ့အဆုံးသတ်ကြမယ်ဟေ့ဒါကြောင့်ကဘာပြည်ငြိမ်းချမ်းပါစေမြမပြည်ငြိမ်းချမ်းပါစေမြမနိုင်ငံကြီးပဋိပက္ခတွေကလည်းချုပ်ငြိမ်းပြီးတော့မှနိုင်ငံတော်နိုင်ငံသားတွေအားလုံးတန်းရဲ့သမီးငယ်တွေအားလုံးဘုန်းသာစိန်သာမြောက်သာနေနဲ့လက်နက်တန်တွေစားကျောင်းတကားတွေဖွင့်ကြပါစို့လို့ပြောကြရင်းနဲ့ဘုံဘုံရဲ့ကျောင်းဖွင့်ပွဲဩဝါဒကိုဒီနေ့ပဲနေကုန်ချုပ်ပါပြီကွာသားတို့သမီးတို့တွေအားလုံးပြောချွန်းစွာပညာတင်ကြားနိုင်ကြပါစေကျသားတို့ရှင်းထက်နော်